များပြည်သူကိုလျှက်စစ်ပေးနေတဲ့လျှက်စစ်တပ်ကြိုးတွေကိုဖျက်တောက်ဖျက်ဆီးခိုးယူသူတွေမရှိအောင်လုံခြုံရေးနဲ့စောင့်ကြည့်သွားမယ်လို့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကသိရပါဗျ။ပြီးခဲ့တဲ့မတ်လ၁ရက်နေ့ကရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညွန့်မြို့နယ်အတွင်းမှာတရားပုတ်လွတ်ပေးထားတဲ့66 kV တာဂီရတီတာနှစ်တာလိုင်းရဲ့ underground cable တပ်ကြိုးကိုပထမသူတွေကဖျက်ထောက်ခိုးယူဖို့လှုံ့ဆော်ခဲ့တာပါ။ဒါကြောင့် 66 kV တာဂီရတီတာနှစ်တားလိုင်းဟာအပြစ်ဖြစ်သွားခဲ့ပြီးတော့မင်္ဂလာတောင်ညွတ်မြို့နယ်အတွင်းမှာရှိတဲ့နေရာတွေလျှက်စစ်တာပြတ်တောက်ခဲ့ရပါတယ်ဖြတ်တောက်ခိုးယူဖို့လှုံ့ဆော်ခဲ့တာကြောင့်ပျက်စီးချုံရင်သွားတဲ့မြေရောက်တပ်ကြိုးနေရာကိုရန်ကုန်လျှက်စစ်တာဘေးရီကော်ပိုရေးရှင်းမြေရောက်တပ်ကြိုးဌာနနဲ့မင်္ဂလာတောင်ညွတ်မြို့နယ်လျှက်စစ်ရုံးဝန်ထမ်းတွေကချက်ချင်းပြင်ခဲ့တာကြောင့်လျှက်စစ်လည်းပြန်လည်ပို့လွတ်ပေးနိုင်နေပါပြီအဲ့ဒီလိုခိုးယူဖြတ်တောက်တဲ့သူတွေဟာတပ်ကြိုးတွေကခြေနံကိုထုတ်ယူကြတာပါအဒီလိုလောက်တာဟာခိုးယူသူအနေနဲ့တက်လိုက်ပြီးအသက်သေးဆုံးနိုင်ပါတယ်။ပကြာသေးခင်ကလည်းတက်ကြိုးကိုခိုးယူလို့တက်လိုက်သေးဆုံးတဲ့ဖြစ်စဉ်ရှိခဲ့တာကြောင့်ကိုယ့်ရဲ့ပတ်ဝန်းကျင်မှာမသိကောင်သူတွေ့ရင်ပြည်သူတွေအနေနဲ့သတင်းပေးကြဖို့လဲလျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကတာဝန်ရှိသူကဆိုပါတယ်။အမလိုက်လိုက်တဲ့လူလည်းတွေ့တဲ့လူလည်းတွေ့ပြီးပြီလေရှင်ပါ။အမြင်နဲ့မှအလိုလိုအဲ့ဒီကြိုးကြီးကိုကတားကြီးနဲ့ပြန်လို့ပြေကုန်ပြီလေ။ဒါတော့ပြေတာတော့မပြီးလို့တော့နေရအောင်နေတော့ပြေရ။ဒီလိုတော့မပန်းကြတဲ့နေရာဖြစ်တာအခုပြီးတော့ကျေထက်ကျေကျိုးထုတ်ရအောင်တော့ဒီကစံမှုကြီးရေလေကျွန်ကြီးကတော့တို့ကတို့အဲ့ဒီရာဇရတော့လုံနေပြနေကြတာပေါ့ဒါမျိုးတရင်ပို့ပေါ့ဗျာလို့အဲ့ဒါလေးကြည့်ရင်တရင်ပို့ကြပါလို့နော်ကျွန်တော်တို့ရှိဖြစ်ဒီလုံုံကြီးဖြစ်ဒီတရင်ပို့ကြပါဒီလိုပဲကျေရည်ကြက်ကုန်းနေတာပါဟုတ်တယ်မလားအဓိကကျေရမီဒီယာတဲ့ area လေးမှာလိုက်လို့တော့ပိုးဆိုးရည်မီဒီယာတဲ့ area မှာကျတော့တို့ကချက်ကမီဒီယာရင်ပြည့်ရဲ့ပြည့်ရဲ့ခါကျတော့အဲ့ဒါကိုမီဒီယာတဲ့ဒီမှာကျိုးဝင်ချက်တယ်အဲ့ဒါမျိုးရှိတယ်ဒီရလာရင်တလိုက်ပြီးတယ်မိမိလာရင်တော့သူစားသွားတယ်အဲ့ဒီလိုပြတ်တော့မိပြန်ပြီးတော့မိမိရှိတဲ့တစ်ခါစားပြန်ထိုးထားလို့မှလည်းအဲ့လိုဖြစ်နေတယ်ဒါပုလို့ရစ်နစ်ဆိုတာလျှက်စစ်တာထုတ်လုပ်တဲ့ပင်းရင်းကနေပင်မတာခွဲယုံကိုဖြစ်စေပင်မတာခွဲယုံချင်းချင်းကိုဖြစ်စေတအားလိုင်းကျိုးတွေတအားလိုင်းတိုင်တွေတအားခွဲယုံတွေထရန်စဖော်မာတွေနဲ့ဆက်ဆက်ပစ္စည်းတွေကိုအသုံးပြုပြီးတော့တအားပုလို့ရတာဖြစ်ပါတယ်အဲ့လိုပို့လို့တဲ့အခါမိသူမဆိုလျှက်စစ်ကြောင်းလွှဲပေးတာလျှက်စစ်တားပေးရလိုင်းကိုဖြတ်တောက်တာလျှက်စစ်ဆိုင်ရာလုပ်ငန်းတစ်ခုခုမှာအသုံးပြုတဲ့လျှက်စစ်ပစ္စည်းကိရိယာတွေကိုဖြတ်စည်းတာတွေလုပ်တဲ့ဆိုရင်ဥပဒေနီးဥပဒေအရပြည်မှုနဲ့ပြည်တံတွေကိုကြားခံရမှာပါကျွလုံနယ်ပြည်မှုအမျိုးအစားအလိုက်တားမြစ်ချက်ကိုဖောက်ပြက်ကျွလုံနယ်လို့ပြည်မှုထင်ရှားစီရင်ခံရတဲ့ဆိုရင်ကျွလုံနယ်အမျိုးအစားအလိုက်တန်ငွေရောထောင်နှံတွေပါကြားခံရနိုင်တယ်လို့သိရှိရပါတယ်ခင်ဗျာ